tomorrow make me beautiful makeup artist competition bo no mrt phone ne tu pu paung lut de program le ya ni thwat paw la de winner o phong nyain chan kho taw ma phit par de shin Laura Rivera is going to be our official partner here. Given I am, promise me my job to long day. God love my job jar, very special week. 2019 ma, thank you for calling.ကိုအရင်ကြိုက်တဲ့ဒီဇိုင်နယ်တွေရဲ့ရှိုးပွဲတွေတော့ကြည့်ရမယ်။ပြီးသူတို့ရဲ့ backstage မှာလော်ရီယယ် Paris ရဲ့ makeup တွေနဲ့တုံးပြီးတော့ဘယ်လိုပြင်လာလဲကွာဒီ Instagram မှာပဲတွေ့နေတဲ့ဒီ Candleology ကြီးတွေကပြင်မအောင်တကယ်ဒီလိုမျိုး makeup တွေနဲ့တကယ်လှနေရလားဆိုရင်ဟာနေကြ backstage မှာ experience ကဘာနဲ့မှလဲလို့မရ Asia Pacific region ကနေ influencer ပေါင်း16ယောက်ကျော်16ယောက်အခု confirm ဖြစ်တာတော့16ပေါ့နော်ဒီချက်ပုံပြီးများလို့ရှိတယ်အများကြီးခေါ်သွားတဲ့နေရာတွေမှာကျွန်တော်ညီမနိုင်ငံကအချစ်ချီက followers က 1.4 million နဲ့ညနာငယ်ကိုကျွန်မတို့အားလုံးရှိမှနည်းနည်းပန်းနှောက်ကျွန်မတို့ကကြွကြွဝင်နေခေါ်တော့မှာပါဒါပြင်ကိုချစ်ချင်တဲ့တူတူကျွန်မတို့ခေါ်သွားမယ်တို့ကတော့ Make Me Beautiful Season 2 ရဲ့ပုံမှာပုံရင်းကြတဲ့ဖြစ်ပါတယ်ပဲရစ်ကိုရောက်တဲ့အချိန်မှာကျွန်မတို့ရေ show တွေ runway တွေ backstage တွေကို လေးလာမှုရောက်နေပြီးတော့ညီမနိုင်ငံက makeup artist တယောက်အနေနဲ့သူဘက်က makeup artist တွေနဲ့ ကြည့်ရချင်တာပါတယ်ဒီလေးကဘယ်လိုလဲအမစာကနေတဲ့ဒီပဲရစ်ကိုဘောနော်ဖက်ရှင်ကိုတော့ရမယ်ဆိုတော့ဘယ်လိုခွင့်လန်းနေမြင်လဲဆိုတော့ဒီဘောဒီချက်ဒီချန့်ကအခုဒါစကန်ရဲ့ဘောနော်ဆိုတော့ဒီလိုမျိုးချန့်ကရင်တော့မရှိဘောနော်ဆိုတော့ကိုယ်ညီမနေနေလည်းအမျိုးကွာလေးလာဘောကအရင်ခင်းနေလေဆိုတော့အခုဘက်စိတ်မှာလေးလာရမယ်ဆိုတော့သူတို့ဆီကတော့လှုပ်ပုံနေပြင်စင်ပုံနေကြည့်ရမယ်သူဖက်
นี่สိတ်หลุชาเนี่ยพี่ก็ว่าจะโปรดิวเซอร์เลยขึ้นไปแล้วก็สําหรับนี่ก็จะพอประมาณก็ตัวสําหรับสไตล์ของเราเนี่ยดีกว่าเนาะทีนี้ก็โกชื่อในแฟชั่นโชว์เลยใช่เลยสรุปอันนี้ชื่อแฟชั่นนี่มาที่แฟชั่นแบรนด์เลยที่เมคอัพแบรนด์เลยที่จริงๆต้องมาในส่วนนี้ที่เสียเอาไว้ทีนี้ก็เลยอนุญาตให้เราขึ้นเอาไว้ชื่อทีมมาริยาจะพิจารณาเรื่องของเฟซบุ๊กเลยจ้ะမတော်ရင်တော့ Paris ဆိုလို့ရှိရင်တကယ်ဟိုဟိုတုံးမွေးရေဖရီးရေနဲ့ကွာအရန်ကို cliché ဖြစ်တဲ့ပုံစံမျိုးပေါ့အဲ့လိုပုံစံမျိုးအခုခေတ်မှာလုံးဝမရှိတော့ဘူး Parisian chic ဆိုတာပေါ့ပေါ့ပါပါနဲ့တကယ်ဟိုလန်းဆန်းတက်ကြွတဲ့ Paris ကကောင်မလေးတယောက်ရဲ့ပုံစံမျိုးချီကိုတွေ့မြင်ရမှာဖြစ်တယ်အဲ့ဒီမှာသူနေတိုင်းနေတိုင်းသုံးသွားတဲ့ makeup တွေရေနေတိုင်းနေတိုင်းလိမ့်နဲ့ makeup look လေးတွေကိုမတော်က video လေးတွေ tutorial လေးတွေနဲ့ပေါ့နော်ဒီဘက်ကလူတွေပြန်တွေးနိုင်အောင်နောက်တစ်ခါသူ defile show သွားတဲ့အချိန်မှာလည်းဘလိုဝစားစီရင်မှုမျိုးနဲ့ဘလိုပြင်ဆင်မှုမျိုးတွေ့ရမလဲဆိုတာလေတကယ်ဟိုရင်ခုန်မှုကောင်းပါတယ်ဟုတ်ဟုတ်ချီချီနဲ့တူတူမတော်သွားမယ့်ပွဲမှာ23ရက်နေ့တွေကစပြီးတော့ e-commerce platform နေမှာ up to 30% discount တွေပေးသွားမှာပါချီသုံးတဲ့ makeup look လေးတွေအဲ့ look မှာပါတဲ့ပစ္စည်းလေးတွေပေါ့နော်ဆိုတော့စောင့်ကြည့်ပြီးတော့အားပေးကြပါအောင်လို့ shop.com မှာရှိမယ် Kizzy Mogozi Argo 47ပေါ့နော်အဲ့ Maria e-commerce partner တွေနဲ့အတူတူpromotion တွေလုပ်ပေးထားတာပါနောက်တစ်ခါကျတော့ media partner နှစ်ခုလည်းမိတ်ဆက်ပေးကြပါတယ်မြန်မာ celebrity နဲ့ Fortune TV ပါရှင့်ဟုတ်